ောင်းမမင်္ဂလာပါ။ဟန်နီတက်တက်ဖြစ်ပါတယ်။ဟန်နီကတော့ tech နဲ့ပတ်သက်တဲ့အကြောင်းအရာတွေညွှန်ပြရတာပြောတယ်။ဒါဟန်နီရဲ့ lifestyle ပဲလေ။ကျွန်တော်ဘလောက်ပဲလုံမြများကျွန်တော်တန်ဖိုးထားရမယ့်ပြည်တော်ကယူဆမှုလေးပဲဖြစ်တယ်ဟန်နီလေးကလိုင်းရတဲ့နာမီတင်လို့ရဒီနိုင်လေးပတ်နော်ဒီနိုင်လေးကိုတော့တငယ်ချင်းနေတဲ့ shopping တွေတက်ကပတ်ပေါ့ဟန်နီလေးရိုက်ကူးရေလုံရင်ဒီနိုင်လေးကိုပတ်နော်ချစ်တဲ့ကိုဆရာအချိန်ကြီးဖို့တက်တက်ခုရဲမဟုတ်ဖ ೇನೆ ဟန်နီတို့ရဲ့ style နဲ့ like ဖတ်အောင် fashion တစ်ခုအနေနဲ့တွဲပြီးတော့ဝတ်ဆင်လို့ရတဲ့ accessory တစ်ခုလို့ဟန်နီကပြောချင်ပါတယ်။ဟန်နီတက်တော့ Dennis Martin နိုင်လေးကတကယ်ကိုပြည့်ပြည့်စုံစုံပါတယ်။ Dennis Martin sign of perfection